မစ္စမ kind of ြန်အားလုံးပဲမင်္ဂလာပါရှင်အခုဆလတ်တိဆက်ပြမယ်ဆလတ်လေးကတော့စာရေးသူဆရာမောင်ညိုမိုင်းတလေရှင်းတာထားတဲ့ကဝေထိတ်ခါချင်းမိခေါင်ဆွတ်တဲ့တနာဆလတ်လေးပဲဖြစ်ပါတယ်စာရေးသူကိုလည်းထူးချီးစွတ်တပါရရှင်မစ္စမြန်ခန်းစားနာဆင့်ပြေးကြပါအောင်ရှင် လောစယာအမေမေတော်ဆိုင်တဲ့ကွာလောစယာအမေမေတော်ဆိုင်တဲ့ကွာပညာစင်စက်ဆရာသခင်တို့အား၎င်းပညာစင်စက်ဆရာသခင်တို့အား၎င်းကတော်လေးပါစိုးမျိုးခွနပ်ပါအချာစုံ66ပါဘူးသွင်းစုံခွနပ်ပါဇောကဏီမျိုး64ပါတို့အားလေစားရွသေးပါ၏ကတော်လေးပါစိုးမျိုးခွနပ်ပါအချာစုံ66ပါ ပုဒ်၃9ပါသောကနီမျိုး၆၄ပါးတို့အားလေစားရွသေးပါ၏ကာကနီဆုံးကျော်၄ပါးတို့အားလည်းမြတ္တထအားကိုပါ၏ကာကနီဆုံးကျော်၄ပါးတို့အားလည်းမြတ္တထအားကိုပါ၏ရွာသူခြေစုံနဖားတောက်ကောင်းစုံဆင်ကိုကိုစုံမောက်လုံးစုံစိမောက်ပြာရွာသမီးအိန္ဒိလေးသောကနီအရှင်မကြီးမေတော်ကိုဝေမြောက်တို့အားလည်းရွသေးပါ၏ ရွှာသူချီဆုံးနဘတ်တောက်ကောင်းဆုံးစင်ကိုကိုဆုံးမောက်လုံးဆုံးစင်မောက်ပြရွှာသမီးအိတလိဆော့ကနီအရှင်မကြီးမေရော်ကိုဝေမြော့တော့အားယူစေပါ၏အမေဆိုင်တဲ့ကွာဆရာရှင်တို့အားအမေဆိုင်တဲ့ကွာဆရာရှင်တို့အားယူသေးလေးစားပါ၏ယူသေးလေးစားပါ၏ဖခင်တရားတန်ခါမစော်ကားမပြစ်မာပါဖခင်တရားတန်ခါ မစော गा မပြစ်မှာပါအမေဆိုင်တဲ့ကွာဆရာရှင်တို့အားလေမပြစ်မှာပါမစော गा ပါအမေဆိုင်တဲ့ကွာဆရာရှင်တို့အားမပြစ်မှာပါမစော गा ပါပြစ်မှာစော गा မီးသည့်ရှိတော့ပြစ်မှာစော गा မီးသည့်ရှိတော့တွေးပပဝအံပြီးတော့ပညာတော်မစေတည်းတွေးတွေးဆဆို့လေဘာဖြစ်နေတာလဲမိခောင်း ချမီခေ有有ာင်းတစ္ဆာကြ爸爸ိမ်စို့ကိုဆမဆုံဝင်လို့အမေဆိုင်ကမေရောငေါ့ရောဖြစ်တယ်။မိခောင်းရှင်အမေဆိုင်တစ္ဆာမစို့ရဲလို့လားဟုတ်လားမဟုတ်မဟုတ်ပါဘူးဒါဆိုပြန်စို့လိုက်စမ်းဟင်းဟုတ်ဟုတ်ကဲ့သွေးသွေးပွပွန့်အံပြီးတော့ပညာတုံးတုံးမစေတည်းဟားဟားဟားခွဲပြတ်မှမြန် ခရင်းကြောက်တ yes> ယ်ဆိုတ it ဲ euh ့စကားပုံလူပဲဘာကြောက်စရာရှိလို့လဲဖျားတရားတန်ကညီးမစော်ခါနဲ့ငါလူမိမားတောင်မပြစ်မာရည်ဘူးငါလူတော့မတို့ဖြစ်ခဲ့ပူတယ်ဣအမေဆိုင်ကအရေးရက်ပြီတော့မိခောင်းရဲမျက်နှာကိုစိုက်ကြည့်ပြီးတော့ပြောလိုက်တာရယ်ဘာလို့လူတော့မတို့ဖြစ်ရလဲအမေဆိုင်ကိုရင်လေးတစ်ပတ်ရဲ့တပိတ်ထဲကိုကြက်တက်ခေါင်ထဲလိုက်လို့ဟင်အဲ့ဒီတော့အဲ့ဒီတော့ အဲ့ဒီနေကစပြီးငါခနာကိုတခုလုံးကကြက်ပိုးစော်တွေနန်းနေတာငါ့အိမ်သားတွေကလည်းအောင်းကြတာပေါ့သမီးဝိုင်းမှာလည်းငါဝင်ထိုင်ပြီးတော့စားလို့မကြဘူးအတူထိုင်စားတဲ့အတူမှတမယားကအစာရောလေရောရှည်ရောအလုံးကိုအန်တော့တာငါခနာကိုကအလုံးနာနာကိုဧနံမောင်ကလည်းကြက်တိပေါအကောင်တရာပုံတဲ့အဲ့နဲ့မြို့ပဲပထမတော့ငါ့ကိုကမနံသေးဘူးအတူနေတဲ့မိသားစုပဲနန်းတာ ငါကိုကနန်းနေတာလုံးဆွဆွဲကြလို့ငါနဲ့စကားအခြေတင်ဖြစ်ကြသေးတယ်။နောက်တော့ငါတပည့်တွေနဲ့ဆွေမျိုးတွေကပါငါကိုပေါ်ခါကျွတ်တဲ့ပုံနဲ့နန်းတာဆုတ်ပြီးတော့အောင်းပြီးတော့ပြေးကုန်ကြပါရော။နောက်နေညာကဆက်ပြီးတော့ငါခန္ဓာကိုယ်ကကျွတ်ပုံနှန်းကိုနန်းလာတာငါကိုယ်တိုင်လည်းရင်괴မတန်အယားပါလေရော။စပြမွှင်းနဲ့တိုက်ပြီးတော့ရေချိုးတယ်။ဒီကိုယ်လုံးကိုလည်းနသာဖြူကရမတ်သွေးလိမ့်နေလိန်တော့ခဏပဲမရဘူးတဲ့တဲ့ပုံနဲ့ကအလုံးကိုနန်းတာ ငါလဲငါပညာနဲ့ပြန်ကုတ်တယ်မရဘူးနာနာပဲအိမ်ပေါ်မှာနေတဲ့အိမ်သားတွေနဲ့တူနေလို့မရတာနဲ့အိမ်ချင်းမှာကုတ်ပြှချပြီးတော့နေရညပါနေရတယ်ဒါနဲ့ငါပညာဆက်ရတုံးပြီးတော့ချန်သူကိုချတယ်ငါក៏ဘလို့ပညာတွေကတိုက်တာလဲငါလိုကိုယ်မကြီးကိုတနေ့လုံးခနာကိုကကြုတ်တဲ့ပုံနဲ့နဲ့အာကျွ့စားရတာကဘလို့ပညာတွေလဲကိုဆုံးလောက်တာလား စင်ကိုလိုခရဲကိုဆုံးကတော့ကုလိုမျိုးကြီးမပြုတ်စာနိုင်ဘူးစင်ကိုတွေပြုတ်စာရင်လေရှားရန်တာဖောရောင်တာရောင်ကိုင်းတာတော့ပဲဤလက်ဆတ်လက်နာကြီးကြီးထဲကားကိုလှုပ်တဲ့ပုံငါမတင်ပါဘူးပညာတဲ့တွေကိုစ يين ချပြီးတော့ကြည်တယ်ခေါ်မေးတယ်သူတို့လက်ချက်မဟုတ်ဘူးတဲ့ငါတို့ဒီလိုချက်ကွဲအောင်လူတော့တဲ့ဝင်လို့မချအောင်နမေပြအောင်လှုပ်တဲ့သူကိုသိရင်တော့လား သင်ခနာကိုပေါ်ကမဆင်ပုံနဲ့တတက်လုံးနဲ့အာငါပြန်လုံးမဲ့ဟေးလိုကျင်းဝါနေတုံးမှာစွန်းတော့ပြို့ဟင်အင်ချစ်လမ်းမပေါ်ကစွန်းတော့ပြို့လို့အော်တန်ကြားလို့လှည့်ကြည့်လိုက်တဲ့အခါမှာအလိုစွန်းကယဟန်တုံးမနောက်မှာကိုရင်နှစ်ပါကိုရင်နှစ်ပါနဲ့တပားကောင်ကမမီးလိုက်တဲ့ဤခုတနေ့ကငါအဲ့ဒီကိုရင်ရဲ့တပိတ်ထယ်ကိုချုပ်တဲ့တကောင်ထဲ့ပြီးတော့ဖြူလိုက်မိတာကိုဖြတ်ခနမှာတတိယသွားမိတယ်။ဟုတ်ပြီ ငါမသွားပြီငါဒီကိုရင်လေးကိုစော်ကားမိသွားတယ်ဒါကဖះသားတော်မိတော့တွေလေငါအရွယ်ကောင်းစဉ်ဒီဆောင်ကိုဝေပညာတွေကိုစာနေတင်ယူတော့ကငါဆရာပြောခဲ့တဲ့စကားကိုငါပြန်ပြီးတော့ပြောလိုက်မယ်အီးမိဆိုင်ဒီဆောင်ကိုဝေပညာကိုရယူပြီးရင်ဖះတရားတန်ဃာတွေကိုမပြစ်မှားနဲ့ပြစ်မှားမိစော်ကားမိရင်နင်ကိုယ်ကိုတသဲချင်းလောက်တဲ့ဒုခဆင်းရဲဖြစ်ဆိုနဲ့ကြုံရလိမ့်မယ် အရှင်နေဆိုချင်းကတော့ဘယ်အရာနဲ့မှကုလို့မရဘူးဆိုတာမှတ်တာမတော်လို့အဲ့ဒီဖြစ်မျိုးနဲ့ကြုံလာခဲ့ရင်ဒီမှာကဘလိုလုပ်ပြီးတော့ကုရမှာတော့မေအေးအဲ့ဒီလိုကြုံခဲ့ရင်နင်းစော်ကပြန်မှီတယ်ရဟန်းကိုရင်ကိုတော်တောင်းပန်သူကခွလို့ရင်နင်းတတရရရှမယ်သူကကုမလို့ရှင်တော့ငရေဦးကိုစောက်ထိုးတာဆင်းပေတော့ဒါနဲ့ငါလဲကိုရင်လေးရှက်ကိုဖြစ်သွားပြီးတော့ ကိုရင်လေးခြေမှလှုပ်ရှိပြီးတော့ဒူးတုပ်ထိုင်လိုက်တယ်။ကိုရင်လေးကငົ້າကိုမေးတယ်။ဒကာမကြီးဘာကိစ္စကြောင့်များရှိလို့ပါလဲ။ကိုကိုရင်လေးကိုတောင်းပန်ချင်လို့ပါဗျာ။ခြေကရဟန်းတော်မနဲ့ကိုရင်တပ ága ခြေကိုတို့ကြပြီးငါချွတ်သိမ်းလိုက်တဲ့ကိုရင်လေးကငါခြေမှချင်းနေတယ်။ဒကာမကြီးကကိုရင်ကိုဘာလို့တောင်းပန်ရတာတော့ဒီဘေတော့မှအပြစ်လုခဲ့ပြီလို့ပါကိုရင်။ကိုရင်ကိုလှုပ်ခဲတာလား။ မမကိုရင်တမမရတဲ့ကိုရင်ဒကာမကြီးကိုရင်ပေါ်မှာဘာပြည့်ပြလို့ခဲလို့တုံးပြောပါအောင်ဒကာမကြီးမမကိုရင်ဟိုးပြီးခဲတဲ့နှစ်ရက်ကတမဟိုးဟိုးကိုရင်ရဲ့တပည့်ပုံပေါ်ကိုကြွတဲ့ဒကာနောက်ပြောင်ပြီးတော့စော်ကားခဲမိပြီးတော့တင်ခဲပါတယ်ကိုရင်အဲ့ဒီနေ့ကစပြီးတပည့်တော်မာရဲ့တခုလုံးအိုးခလူ့ပေးပါကိုရင်တပည့်တော်မာတမမရတဲ့ဖျားကိုရင်က ပြောင်းချင်းတယ်လို့ဖြစ်နေတယ်ဤငါခနာကိုကကျွတ်တဲ့ပုန်နဲ့ကနာနေတာကိုဒကာမကြီးမမမကိုရင်နာလိုက်တာဗျကျွတ်တဲ့ပုန်နဲ့နာနေဗျအဲအဲ့ဒါကတပည့်တော်မရဲ့ခနာကိုကအိုးအဲ့လိုဖြစ်ခဲ့တာလားဖြစ်ရတယ်ဒကာမကြီးရဲ့ gain gain ကိုရင်အဲ့ဒီကိစ္စကိုပြင်းပြူပါဘူးစိတ်လည်းမဆိုးပါဘူးဒကာမကြီးချေလို့စားတယ်နောက်ပြောင်တယ်လို့ပဲသဘောထားပါတယ် ကူလိုတကမာကြီးကပြပြတောင်းမနာကိုကိုရင်ခလို့ပတယ်လေ။အကင်ထထနောက်ဆိုရင်မသိနေတော့မလုံးနဲ့ပေါ့။ငါကိုရင်လေးကိုလည်းအုတ်ချပြီးတော့တောင်းမှန်ခဲလိုက်တယ်။ငါတို့ပညာတဲ့ဆိုတာကရံတက်ငါတို့ကိုရင်တို့ကမကြောတာကများတယ်၏။ကတော့ရင်တော့ကုတတော်ရတာပေါ့။သို့တော့လေငါတို့ပညာပိုင်းဆိုင်ရာမှာအဆတ်ချဆတ်ညံ့ရုံ၏။ပြောရရင်တော့၏ကိုရင်လေးကိုလည်းအုတ်ချပြီးတောင်းမှန်လိုက်တော့မှ နှ ёр ညာဘာနှဟောင်းနေတဲ့ငါခဏကကိုယ်ကစွတ်သိပုန်နံကချက်ချင်းပြောက်ွက်သွားတယ်။တရကျောင်းကိုငါမိသားစုကိုရောငါတပည့်တွေကိုရောပြန်ပြော့ပြရတော့အလုံးကအောင်းအုံကုန်ကြတယ်။မှတ်ထားမိခောင်းတင်ကန်းဆူတာကတကူးကြီးတယ်။တင်ကန်းရုံထားတဲ့ဖရာတာတော်တွေကိုပြပြမှန်မှဆော့ဆော့ကာကာသွားမလို့မရှိစေနဲ့သူစီကိုစီထားစီမကြော်နဲ့ကြားလာဟုတ်ကဲ့ပါမိဆိုင်နောက်တစ်ချက်မှတ်ထား၏ ပြောပါမိဆိုင်ပြောပါညီအကိုပညာတွေကိုစစုံလင်းလင်းတတ်နေပြီဟုတ်ကဲ့တွေ့ရလူကိုပညာမဆန်းနဲ့ဟုတ်ကဲ့ညီနေတဲ့ဂျွာကလူတွေကိုလုံးဝကုန်ပြုစာရဘူးအဲ့ဒါကစီးပဲစီးကိုစောက်ပါဟုတ်ကဲ့ပါကိုနေတဲ့ရရကလူတွေကိုပြန်ပြီးတော့ပြုစာရင်ကို�ဆွေမျိုးကိုကိုဆော်ကားတယ်လို့ပဲဂျွာကသိရင်တတ်ခံရတယ်ဒါမှမဟုတ် นี่ไหนมาลุ้มมั้ยให้นะล่ะโอเคป่ะอมิไซไกลญิดัทหาได้ปัญญาแท้ก็ตะคู่โลบแยกซันบาคนโลบแยกมาแล้วอมิไซญิปะชินน่ะปะบ่อีอณีมาตะชาตะเป้ม้าฤทธิ์เนี่ยตะเป้ฤทธิ์ฤทธิ์เลยชินี่ดอมีคอแล้วบาโลบแยกมาไม่ติดบุกู้ชินๆเลยปัญญาก็ไม่สร้างหยับูเลยเตี่ยเฉิ่มมาไอ้ชิละม้าปอก็หนีไปดออ่อจองปุปูลิซาจออุมะลาดอเร่ အမေဆ er un ိုင်ပျောကျမအဲ့ဒီကြော်တယ်ကိုလှုပ်လိုက်မယ်ညပြန်ကူးနှိုက်လို့ဖြစ်နေတဲ့ဆိုရင်လှုပ်မိခေါင်ကအကျော်တယ်ရှီယောကိုလက်ညှိုးထိုးပြီးတော့လက်ဝါကိုပေါက်တင်လိုက်တယ်ပြီးတော့နှောက်ထားရတဲ့လက်ဝါကိုအပေါ်ကိုမြင်းမြဆွဲတင်လိုက်ရမှာတော့အမလေးမကြားပါအောင်ကုကြားပါအောင်တော့ဟဲ့ဟဲ့အကျော်တယ်မဖြစ်လို့တော့ဟဲ့ဟိုကြော်တယ်ကိုကြိကြစံအလိုလေးလေး အကျော်တဲ့မစိန်ကမြအကျော်ပန်းကိုလက်နှစ်ဖက်နဲ့ဆွဲချပြီးတော့အတန်ကုန်အဟိနေတယ်လမ်းတော်လန်းလာတွေကလည်းလက်နဲ့ချောင်းအော်နေတယ်အကျော်တဲ့မစိန်ရဲ့ညီကိုရောက်လာပြီးတော့မိသားပါလေရောမိစိန်ဘာဖြစ်လို့အော်နေတာတော့ဟဲ့လွချပါအောင်အမလီအပေါ်ကဆွဲနေတဲ့တော့အကျော်တဲ့မစိန်ကသူ့ကောင်းမော်ကကြော်ပန်းကိုလက်နှစ်ဖက်နဲ့တဒိနေအောင်ဆွဲပြီးတော့မြပြီမံငရုတ်ထိုင်ပြီးတော့အော်နေဆဲပဲဘသူကားပါကိုဆွဲနေလို့တော့မိစိန်ရဲ့ ကျမအကျော်ပန်းကိုမိုးပေါ်ကနေပြီးတော့ဆွဲယူဆွဲယူမလို့လုပ်နေကြတယ်မဆွဲပါနဲ့ဒါကျမရဲ့အကျော်တွေပါချင်းအမေရေးပေးပါအောင်အေးဟုတ်ရပဲမိစင်ရဲ့ခေါင်းမော်ကအကျော်ပန်းကအပေါ်ကိုကြွကြွပြီးတော့တက်တယ်မိစင်ကလည်းလက်နှစ်ဖက်ကိုမြှောက်ဆက်ပြီးတော့အကျော်ပန်းကိုပြန်ဆွဲချနေတယ်ဓာတိလူရင်းတွေကလည်းဘူးမတိပါမတိနဲ့အကျော်ပန်းကိုဝိုင်းဆွဲပြီးတော့ထားကြ၊ခိုင်းထားကြဖယားရီ အကျော်ပန်းကအပေါ့ကိုဘာလို့မျက်တွက်သွားရတာတုန်းဆွဲတာဆွဲတာဘလို့ဖြစ်ကြတာတုန်းတော့မကြုံစားဘူးဒါဒါမှဟောမလွယ်ရောဟိုဟိုဒီမိစိဘုရားဆိုင်ရွရွမြ мян ရွပါဟဲ့စိမ့်တာမနည်းယတနာနည်းဓမ္မဓမ္မယတနာနာဆာတပြေအကျော်ပန်းကိုဝိုင်းဆွဲကြင်ထားတဲ့မိမသား widetilde ကလည်းအကျော်တဲ့မိစိနဲ့တို့ဝိုင်းပြီးတော့ ဖေနာမနီကာရတိုကိုဝိုင်းမီတော်ရွေးကြရောခေါမောကားနေပြီးတော့အာကာမောင်းတန်လက်နဲ့ဆွေရွှချင်းကိုခံရချောက်နေရတဲ့အကျော်ပန်းဟာဖြုံခနံပြျို့ကြားလာလိုက်တာလူတွေလဲပြိုလဲခုန်ကြတယ်အကျော်ပန်းလဲမောက်အကျော်စုံတွေကလည်းမြည်မြည်မာဥဒဟိုပြန့်ကျဲလို့အကျော်တယ်မမိဆိုင်ကလည်းဝန်နယ်ပြီတော့ငိုတော်ပါသေးရဲလမ်းတော်လမ်းလာလူတွေကငါးမူးတကြသနာပြီးတော့ဝိုင်းမီတော်ကုညီပြေးကြလို့ အကျော်ဘိုးလေးကရင်းပြက်ပြီးတော့ရှားလာတာ။လမ်းပေါ်မှာတော့ပြောစရာတော့ဖြစ်ကုန်ကြတာပေါ့။တရားဖြစ်ကအောင်းအောင်စရာတော့ကောင်းတယ်။မဟုတ်မှလွယ်ရောမလို့သူပညာတယ်ကမြန်နောက်ချပြူစာလေးရောလား။ကျူစာရအောင်လဲမိစိန်ကကာယံကောင်းဝဲကိုရရိုတတနဲ့လှောက်ဆိုင်နေတာလေ။ဘသူနှဲမှလဲရံမဖြစ်ဘူး။ဘသူမကောင်းချောင်းကိုမှလဲတယောက်ကိုမှမပြောဘူး။ဟိုဆဆတီဆဆလဲလုံးဝကိုမလုပ်ဘူး။မကြင်နဲ့လို့ဆယ်ရဲတိုင်ထွာခြင်းလဲမရှိဘူး။ အစားမပါလို့ပါလို့ပြောရင်အကြွေရောင်းတဲ့သဘောမတော်ကောင်းတဲ့မိမကိုမှခုလိုလှမ်းအောင်ထက်အောင်ခြောက်ချအောင်ဘလို့မျိုးစားတွေကလောက်ရက်တာတော့ဆက်ဆက်ကျဲမိမကြီးတွေကတော့ဆဲရော့ပေါ့ဆက်သမရဆွေကုံမျိုးကုံကြမ်းကုံအောင်ကိုဆဲကြတာတတိရှိရင်လူချင်းချင်မယ်တဲ့ထမိန်တူတူဝစ်ပြီးတော့ဆေးရဲတိုင်းတော်ဆိုင်ကိုနေတဲ့မိမကြီးလူချင်းချမယ်ဟိဘယ်ဆုံးကိုဝိမမကြပ်ဘူးနင်တို့အားလုံးကိုဟောရဘဲထင်းထင်း အမလေးတော့လွချပါအောင်ဟဲ့ဟဲ့ထမိန်ကိုလှမ်းမိုးပြည့်နေတော့ကိုတိလုံခံပရုံးမဲကြီးနှကောင်ကမိမကျန်ဝဝကြီးရဲ့မြုတ်ခုနဲ့နှကောင်ပြားကိုဝင်ပြီးတော့တုတ်လိုက်တာမိမဝဝကြီးကမျက်နှာကိုလှော်ဝါနဲ့အုပ်ပြီးတော့ခြေချကိုလက်နေတော့တာပေါ့ခြေချလက်နေတော့မှပဲပရုံးနှဲ့ကြီးနှကောင်ကမိမကြီးရဲ့တမန်ဘက်ကိုတုတ်ပြီးတော့အချက်စူစူရဲ့ကိုပြန်တန်းသွားကြတယ်မိမကြီးလဲ ຈົ່ງກ້າຍຫຼາດແລະນະຄອງຈີ້ກູຍ່າລັດແນ່ເອົປະດົງໃສ່ຕັດပြီးတော့ໄປຖ້າແດ່ເບ້ຍແມ່ນລົງກູດໍໄປເລົ່າວ່າແນ່ເອົປີ້ຊື່ສ િયા ຈີ້ອຸປວຍຊຽນອີ່ງກູປຽ່ວ່ນຕາໍໍແດ່ຍີ້ປິညာແຍເລັດຊາກະບໍ່ເຕີບປູເບອອີໂຮກແກ່ອະມີສາຍກົ້ນລູຕຽຍລະບາອະມີຍີ້ມຽນແນໝໍຫຼາບາແລອະມີຊາຍໂຮວຈໍແດມະຊິນດາມນີກາລາກູຊຸດໍຍີ້ປິညာແນອຈໍປັງກູຊ່ວດດິນຊ່ວຍຢູ່ລູບໍ່ຍາດໍດາແລ ဟုတ်တယ်အမေကျမဆွဲလို့မရတော့ဘူးတော့ဒါကြောင့်ညီတို့အားလုံးကိုပြောတာညီတို့ပညာဘလောက်ပဲတတရတနာ၃မှနဲ့တော့ရှင်ပြီးတော့မဖြစ်နဲ့ငါတော်တော်လေးကိုခံခဲရတာဟဲ့အဲ့ဒါကကိုရင်လေးပဲရှိသေးတယ်သီလတမတေနဲ့ပြည်တဲ့ရဟန်းကြီးတွေကိုများတော့ပြမှပြီးတော့စော်ကားမရင်တော့မတွေ့ဝင်းစရာပဲအဲကိုင်းညီတို့လည်းတင်းတင်းတဲ့ပညာတွေကိုတည်တည်ရောက်ကုန်ကြပြီကိုရက်ကိုကိုပြင်ကြပြီတော့နောက်တစ်ဆင့်ပညာတက်ရှိရင်တော့ တော်တော်လာပြတ်မတိုင်းမိတီကိုရောက်လာခဲ့ကြငါလက်ထော့တဲ့မှန်သမျှအရှင်ရှင်ပညာမပြိုင်ကြနဲ့ပညာနဲ့မကစားကြနဲ့အရေးကြီးတာကိုနေတဲ့ရွှာရရမျိုးကအိနီနာချင်းစင်ရချမ်းသာကိုမြုပ်စားနဲ့ဟိုတော့ကားဆိုရင်မြမမင်းများလက်ထက်မှာစုံမရေချာစင်လေးရှိတယ်ပညာတလို့မသေးသည့်အတိုင်းပညာတွင်နန်းနေခံရပြီးတော့လှုပ်ချိန်တိုင်းလှုပ်လို့မရကြဘူးနေနေနာကိုခံရတယ်မြကူချောင်ဖျားရွက်ဝေကိုနှင်ပြစ်တာ သောကဝေပညာတဲ့ပွားကိုမစွတ်နိုင်တော့ပြုစာရှိရင်အချက်ခုနဲ့အနောက်ခုနဲ့အကပဲပြုစာဖန်စားလို့ရတယ်။အဲ့ဒီကနေ့ကြော်ရင်တန်ထိတဲ့ကျင်ဆူထားတဲ့တစ္ဆာကျင်စာဆူရွတင့်ရကိုပညာတဲ့မန်ကွဲရင်ဒါတော့မသိရင်အကောင်းဆုံးပဲညီတို့ပညာတွေကိုရှာရတော့လက်ရနိုင်ကြမှာပဲလက်ရအတိုင်းတော့ဒါဖြစ်တိုင်းလဲပညာကိုထုံမပြနဲ့ဆရာထထနဲ့တွေးရင်အတ္တပါပသွားကြမယ်။ကိုင်းသွားကြပြန်ကြပေတော့ မိခနို့တပည့်တွေကျဲသူရှင်အမေဆရာမကြီးပညာတေဒေါ်ဆိုင်ကိုရိုရိုတေတေနဲ့ကရောကြတယ်အမေဆိုင်ကလည်းညည်ရွယ်ဝွယ်နဲ့ဆွ့တွေပီးမိခနို့တပည့်တွေလည်းညည်ရွေကိုစီကြပြီးတော့ရှိုက်ကိုတုံးနဲ့တုံးမိုးမိတာဆုလို့နေအတူနေပြီးတော့ဆုံးပညာတွေကိုတညွခဲကြတာဝိကြည်ဝင်းငယ်တွေအတူတူလောက်ခဲ့ပြီးတော့ဆရာစကားညေဝဲမကြးနာထောင်ခဲကြတာတာမိရှင်တွေလို့ညမရှင်တွေလို့မနမရှင်တွေလို့ ပြောမနာဆုံမနာဒီခဲကြရာတချို့ကချီဆုံးအပ်တက်တချို့ကကိုဆုံးအပ်တက်တချို့ကမောက်လုံးမောက်ပြတ်တက်သူတို့အလုံးကဆုံးမတွေပါဆုံးမညာတပြောက်ထားကြတဲ့သူတွေကြီးပဲဒီထဲမှာရွာသူပါတယ်၊နှပါတတ်ပါတယ်၊စင်ကို့တွေပါတယ်၊စုံဝံစဲမောက်လုံးတွေပါတယ်။ရွာသမီးမောက်ပြတ်ဆုံးပညာတတ်သူတွေလည်းပါကြတယ်။သူတို့မရသေးတာကနှစ်ခုရှိတယ်။ တကာအစ်တလေးစုံရဲ့အတက်နဲ့ကိုယ်မြဆုံအတက်ဒါတွေကိုတော့သူတို့မဖြစ်ကြသေးဘူးနောက်ထပ်နှစ်နှဲရှိပြီးတော့ပညာကိုသင်ရမယ်လက်တွဲတွေအများကြီးလေ့ရမယ်ပညာပြိုင်တဲ့အစဉ်အတနေရှင်ရတဲ့ဆင့်ကိုရှောင်းမှရှားမယ်တဲ့ဒါကောမှာကိုယ်လိုခေါ်တာဆနစ်ကျိုးကိုယ်ကြီးပေါ့လူတွေလူသားလူရုပ်ကိုမှစားရတဲ့စုံကြီးတွေသူတို့ကစောကနိကကနိစားတဲ့အနောက်တွေကိုတော့ခစားနိုင်တဲ့ကိုယ်ကြီးတွေ မိခောင်တို့ဒီပညာကြီးတွေကိုရအောင်တင်ယူအောင်မှဆာမာကျည်စင်ကိုချအောင်လုပ်ကြမှာတပည့်ချွေရန်တွင်လည်းမြေတခုကိုအုပ်စိုးနိုင်တဲ့ပညာတဲ့ဖြစ်ကိုပြရမယ်ဘာလို့မမိတို့ဒီပညာတွေကိုရယူချင်ကြတာလေအမေဆိုင်ကလည်းမေးတယ်ကို့ချင်းချင်းလည်းမေးကြတယ်အဖေကချင်းမှတယ်သူများစော်ကားပြုစားတာကိုမခံရအောင်လို့ကိုပါလဲစော်တာကိုပြချင်လို့ ပြီးတော့ဩဇာအာဏာရှိဖို့ပြိုင်ပတ်တွေချိန်သွားစေဖို့ဒီလိုယုံကြည်မှုတွေနဲ့သူတို့ငရေကိုမကြောက်စတဲ့ခင်းနစ်နေကြတာအမေဆိုင်မှတလို့မိခေါင်လိုက်လာတယ်ရွာထဲကလူတွေကိုဘသူ့ခိုးမှမပြူစားဘူး၃နှစ်ကြာမှမိခေါင်ရေနေပဲကြောက်နေတာတော့납ပြိ၆ထက်ညီကလေမေးရင်ကောင်းကောင်းကိုမပြောဘူးချွတ်တီချွတ်တနဲ့ မန္တလေးရောက်နေတာအေးမန္တလေးမာဟုတ်လားအေးဘာလို့နေတာတော့မန္တလေးမျိုးပမာမဟုတ်ဘူးအေးတောင်းတမင်းအင်းရှိမှရာတီစာရောက်နေတာပါအေးဒီလိုပြောရတယ်မန္တလေးဖျားတွေကြောင့်ကိုမေးရင်စကိုင်းမနေတာပြောစကိုင်းကြောင့်ကိုမေးရင်ပင်လယ်ဝါမနေတဲ့အမျိုးတွေရဲ့အိမ်မှာနေတာပါလို့ပြောရတယ်ဘာပဲဖြစ်ဖြစ်သူရကိုပြောင်းရောက်တော့အိမ်မှာသူငယ်ချင်းတွေကစစုံလင်းလင်းရောက်လာကြတယ် ၎င်းတို့တုတ်စာကြဖွေချောင်းတီချောင်းတွေပြောကြနေပြောနေလိုက်ကြတာရွှေကိုပြင်းရုံတာကဆရက်ရှိပြီးဟိုရင်သွားစားတရင်သွားစားနဲ့အချိန်ကုန်နေရတယ်မိခါတခုခုကိုလွှင့်နေစိပေါ်နေပြီမပါလို့ရမလဲပညာတွေပြည့်နေတာအသွေးသားတွေကတရားရွာတလေးလေးဖြစ်နေပြီဟိုပတ်ရွာမှာဖျားပွဲတော်တဲ့ဇက်ပွဲပါပါတဲ့ဆိုပဲမန္တလေးဆက်တဲ့မိခောင်တို့တရွာလုံး ဝဝနံ့ကြဲကာဖိကျလင်ကြချက်သားကြနဲ့လှဲရွပြင်သူကပြင်နှွားရွဲကိုလှားစင်သူကဆင်ကြပွဲကနဲ့ညာရတဲ့ချင်ပင်ပောင်းလုံးဖျားပွဲတယ်လေ။အိုးကြည့်စံဖျားပွဲကျင်းပါတဲ့ခုနှစ်ပေမှာရွာလှဲတွေကဝိုင်းလို့လှဲဝိုင်းတွေကခိုမအစုဒီမအစုသေးတဲ့တွေကလည်းစုအလားရောက်စုံနဲ့ရွယ်ရောင်စုံကလည်းလွှင့်မပြီးတော့ဟောစမ်းနဲ့ကြရပြီးပွဲထွက်တော့မယ်။ ကတော့လမိုင်းကတော့နေပြီဟဲ့အပြိုတော့ဆနကံပြီးတော့အစုံနဲ့အဲ့ခန့်နဲ့အစုံတော်လေးကဘသူကောင်းမိုးဝေးတဲ့အရွယ်ကလည်းငယ်ရုပ်ကလည်းချော့အတန်ကလည်းကောင်းဆိုတော့မိမားတွေကြိုက်ဖို့လေးကြည့်စမ်းကဲလိုက်တဲ့မိမားတွေအစုံတော်ကိုပန်းကုံးဆွတတဲ့အလိုလိမ်မော်တီတော့တောင်မှပေးရပါလားဒီရွာကပြုပ်အိုကပန်းကုံးဆွရင်ဟိုးရွာပြုပ်အိုကလည်းအကြမခံမင်း သူငွေရည်ကိုတတ်ချိဆိုချာခံရမှန်းသိလေအစောတော်လူကြောကတပုတ်ပီတပုတ်ဆို့လေပဲကြာတော့မိခေါင်လဲအစောတော်ကိုကြည်လို့မကြတော့ဘူးကြည်လေပန်ကုန်ဆုခါရလို့ရှိမျက်နှာကဆက်ပြက်ပြက်နှစ်ကိုရလဲတိုးတိုးလေးပြောသေးတယ်ကိုရသူချွာသားမိမတွေကလဲကဲကိုကဲတာပေါ့တိတာပေါ့မိခေါင်လဲထိုင်နေတဲ့ပြက်အောက်ကမြေမုတ်ကိုနှဲငယ်ယူပြီးတော့လှောက်ဝထဲကိုထည့်ပြီးတော့ပွလိုက်တယ် ပေါ်လို့လည်းပြောလောက်အားပေါ်ကမြေမှုတွေကိုဇခုံပေါ်ကအစော်တော်ရှီအကိုချိန်ပြီးတော့လင်းထဲမှုတ်ပြလိုက်တယ်။အ niki ကပွဲကြီးဖော့တွေတောင်မှမတိလိုက်ဘူး။ဒီမှာဇခုံပေါ်မှာအစော်တော်သွေတိပြီးတော့ခြောင်းရယ်ဆက်မပြတ်ဆူပါလေရော။တူတချင်းစုံလို့မရတော့ဘူး။တိုင်ဝိုင်းကိုရိုက်လိုက်ရတယ်။လူရှင်တော်တွေကရှေ့ခတ်ပြီးတော့တိုက်တယ်။ခြောင်းကမရက်ဘူး။ တို့ဟိုနေတဟိုဆိုသမျှကိုခါကုန်ပြီးတော့မောနေတယ်။နောက်ဆုံးအစိုးရကိုချောင်းဆိုကအထဲကိုခေါ်သွားရတဲ့ဘွားကိုယောက်သွားတယ်။ဒီမှာသုံးချိန်တီးတီးစူးတွေကိုတချရတဲ့ရွာကံပြူကောင်းမကြောင်ချစ်ရယ်။သူ့အစိုးရတရှိမဆွနိုင်ရကောင်းလားဆိုပြီးတော့ပွဲခင်းထဲမှာထရက်ပြီးတော့အော်ဟစ်နေလေရော။အမြင်ကကလပီးဒါနဲ့တင်ချရကိုလော့ညို့ထုတ်ပြီးတော့နေပါငိုလိုက်စမ်းဟိကဲဟာ အပြိုကောင်မောင်ချောင်ရှိရဲ့နေရကနေဘိုင်းခနဲလဲကျပြီးတော့တွတ်တွတ်လို့နေပါလေရောဘိုင်းကိုလည်းနှိပ်ပြီးတော့អូនីတာအမေလာပါအောင်အဖေគេပါအောင်ဖြစ်နေပြီးနောက်ဆုံးပွဲခင်းထဲကနေပြီးတော့ពွေထုံយូទោရတဲ့အဖြစ်ကိုယောက်ပါလေရောမှတ်ថាငါအကျော်မတဲရင်နင်တို့ ਤੇ ဖို့တာပြင်ထားကြထွေမိខောင်လဲ ਕੋ ឡက်ဆာလနာကိုကိုသိတာပေါ့အမေဆိုင်ချိမပညာကိုဆဆံကြတဲ့အခါអောင်မြင်နေတဲ့ဥစ္စာ အခြေကိုနေမင်းရင်လဲပြူစားလို့ရတယ်ပန်းပွင့်လက်ကင်ပွားဘေးစညာကိုရရင်လဲပြူစားလို့ရပြီချီယာချီယာကိုထင်ရှားမြင်ရလို့ကတော့အဲ့ဒီလူဘိုင်းခဏလဲကြသွားစေရမယ်လေဖြတ်တယ်လို့လေသိ่นုံဖြစ်တယ်လို့ရုတ်ရုတ်ပြတ်ပြတ်တော့လက်ကြသွားစေရမယ်မိခေါင်ကရွာသူတက်ကိုတက်တယ်နဖားတို့ခေါင်းဆောင်တက်ကိုလဲတက်တယ်လူတယောက်ကိုကိုတိုင်ကြင်ရထိရနန်းရ ပတယားရေးပြုစာလိုရှာတဲ့မောင်လုံးတက်ထည့်ကိုရောက်နေပြီဆိုတော့လေပညာသေးပိုင်းမှာတော့စုံလို့ခေါ်ကြတာပေါ့ရာသူတို့စင်ကိုတို့ထပ်စင်မြန်နဲ့ပေါ့စင်ကိုဆိုတာကချိစားစုံကိုပြောတာကိုစုံလို့လည်းခေါ်ကြတယ်တရားဆင်းရဲကိုကြောက်ခဲ့ပြီးပြီးနားထောင်နားဆွင့်လိုက်ရောဇက်ပွဲကအစူတော်ပွဲနှညပြီးကန်ဒီပြန်ကန်ဒီမှပဲစကားပြောလို့ရသွားတယ်ပေါငုံဆွတဲ့မိမလည်းဖုန်ကြီးချောင်းကိုခေါ်ပြီးတော့ရေမန်းကိုတိုက်တော်မှ 바이오라이조가가쥐피래들로뻬어와데고롬만너보통마가몌미지야부드네마더미땅얍라비더뻬어바리요미칸바래미땅몌뇨고티데모홀라나이수가몌뇨모홀라뇨쇼쇼리리나유이나괴뢴니데몌뇨리허떼이바피르도마세쓰래강가라비더쉔니데이짜이루쉔다베이쉔바세버 အပြန်လှန so ်က um. ြိ like, wohl, fruits, um, ုက်ရင um, ်အပြန်လှန်ရှိကြပေါတတင်းရစ်လေးကောင်းလေးနားတော်အောင်ကော်မာရဲ့ဆွပြုံးမဏိနဲ့ပြောလေမဆဲဆိုတဲ့ကောင်ကလူကောင်းမဟုတ်ဘူးဧရွှေတကသွားအချောလာနဲ့တွေ့လို့ရှိရင်ငွေနဲ့ပေါက်ပြီးတော့ရအောင်ပူပန်မီတော့ချစ်တော်တင်နဲ့ကောင်ဧဗေမိတ်ကလေးကူမှလည်းတီမယူဘူးယူဖို့ပြောရင်စရိတ်တက်ခွာပြီးတော့ချင်းရောက်ပြီးတော့နောက်မလာတော့ဘူးအဲ့တော့ငါလေးမြို့အတွက်ရင်လင်းလာတယ်ဧ မိညိုကကြက်နေလို့ရှင်ဘာလို့လို့ရားမတုံး誒မစိကငရွယ်တစ်ထဲသားလေ誒ကိုင်မညစ်မပေါဒါကမစိလုံးနေချာအကျင့်မဟာနင်ကတနာတယ်ပေါတို့ရသူကို誒ဒါဆောင်ကတော့မိညိုကိုမစိကြောင့်ကိုတွားပြီးတော့ပြပြကြမယ်ဘလို့လေအဲ့ဒါကောင်းတယ်လာလာတွားစို့ပင်လက်ကန်ခုကမိညိုတို့တဲကိုရောက်ခဲ့တယ်မိညိုကထမင်းရင်ချာနဲ့ဝှစ်ချော်နေလေရဲ့အင်းတော့ကိုလှတာပဲ ညညညံ့ညံဗိမေတင်းရင်ဖွှဲထွားနေတော့မဆေကြားလောက်ပါပြီ။ဟောအမတောင်းတော့ပါလားအမောကိုတက်လေးတော့တန်လေးကိုလက်စားတက်လိုက်အောင်မယ်ဟိမကြဘူးအဝစ်လဲပြီးတော့အနီးကိုရောက်လာတယ်။အနီးကကြီးလေးလှလိုက်ပဲစို့အိတ်နေတာပဲဒီအလှမျိုးကလှင်ကောင်းသားကောင်းရတဲ့နဲ့အလှပဲမိတောင်ကသူငယ်ချင်းတွေစို့တော့ပွက်ပွက်လင်းလင်းမေးထဲလိုက်တယ်။မညို ရှင်အမသာနင့်ရဲ့မဆင်နဲ့ကြိုက်နေကြတာလားရှင်မဟုတ်တာတော့နင့်တဲကိုလလာနေတာငါတွေ့တယ်ဧတူပသာလလာပြီးတော့ပိုးနေတာပါဒါဆိုညီ내ချစ်သူမဟုတ်ဘူးပေါမဟုတ်ပါဘူးတော့ညီမဆဲချောင်ကိုသိတယ်မဟုတ်လားအင်းသိတယ်ဒီကောင်မကမရရအမြကြီးဧဒီကြားတဲ့တင်ကရောသူအပြိုကြောတွေကို ပန်ကညို့ချိုလိုက်လုံးနေတာညီခိုင်ရမဆိုလို့လာပြီးတော့တရိပ်ပြတာမစိမ်းသားပါဘူးတော့ကျမမှလည်း share မဲသူရှိတယ်ဟုတ်လားဘသူတော့ဟဲ့မိညို့ရဲ့ဟိုဟိုလေပြောပါအီးညီကလေအရှင်းရှင်းကိုမြန်ကိုကို၈၀ပါတော့ပိုက်ဆွဲ၈၀လားဟုတ်လားမိညို့ဟုတ်တယ်တော့အေးအေးဝန်တာတယ်မိညို့ကို၈၀ကလူရုပ်လူကောင်းဧ မျက်မျက်သားရှင်လိုက်မစိကိုတော့မစင်စားနဲ့ကြားလာစိတ်ချပါမရဲစိတ်ချပါမတော်နေမိခောင်တို့စစ်ရံသားဆောင်နဲ့ပြန်လာခဲ့ကြတယ်သို့တော်လေနောက်နှစ်ရက်မှတော့တရင်စိုးကိုကြာရပါရောပိုက်ဆွဲ80ပင်လယ်ထဲမှာလှေတစ်စီးနဲ့မျောနေတယ်တခြားတငံလေကမတင်လာလို့ဝင်ကပ်ကြည့်တော့မှဒိုင်ယာပလက်ပွားနဲ့80ကိုအသက်ဖုတ်လိုက်ဖုတ်လိုက်တွေ့ကြရတယ်80ကမသိခင်မှာခတုတ်တူပြောသွားတယ် သူတို့ကတန်းခုပ်ပြီးတော့လောက်ကြမ်းတာမဆေတဲ့အလွန်ကအော့သွားကြကောနပန်းတွေကြိကြတယ်မရွယ်တဲ့ထရေသားမဆေကတပ်ပါတယ်လို့မြင့်မြင့်တစေကမရှိဘူးလေငွေကြီးစိုးနေတဲ့ခင်မှာမဆေကဘာမှမဟုတ်ဘူးမဆေကသတင်းလွင်နေဆက်စက်ကိုဓမြတွေတက်ပြီးတော့ပင်လယ်တဲကိုမျောလိုက်တာတဲ့မိညိုကချက်ကြီးတငင်ငိုတယ် ဘ <T rib forums> ိုးကောင်လိုသတင်းကျွင်လက်ထကျမယ်လို့ကိုချစ်ဆက်ကပြောထားတိပြန်ထားခဲ့တာတဲ့ခူးတော့သူချစ်သူတည်သွားရချပီးဒါဒရရအချက်ပေါင်းများစွာနဲ့တည်ခဲ့ရတာဓမ္မစရေလက်ချက်စွာတည်ပေမဲ့မပြောရဲဘူးသူ့မယားလို့ရှိရင်သူ့လင်ကိုလှန်တဲ့သူဆိုတကူချစ်ဆက်ရဲ့လေတဲ့နေမှာမစေနဲ့သူ့နောက်လိုက်ကနန်းတို့မိညိုရဲ့တဲကိုရောက်လာပြီးတော့အယက်မမှုနဲ့ပြောရတယ်တဲ့ချစ်ဆက်လိုမသိချင်ရင် ဒီညတုန်နေရမယ်တဲ့မိညုံလဲကြောက်လွလို့အမေမုတ်ဆူမကြီးကိုတောင်းပန်နေတယ်။နတ်ကြရဲ့ငါလာခဲ့မယ်ထွက်ပြေးရင်ခြောက်နေရင်တော့နင့်အမေရောနင့်ရောဆစ်ဆယ်ရက်နောက်ကိုညရင်ချင်းလာရမယ်တဲ့။တี่ยเจ้าကိုအမလိုခင်ရတယ်မတောင်ကိုရှင်ဖွင့်နေ။ထွက်ပြေးကြ၏ပြေးလို့မလွတ်ပါဘူးအမတောင်ရဲ့ဒါဆိုတကြီးကိုသွားတိုက်မယ်လား။တကြီးက မစရေဖချီလေးအမရဲ့အေးဝရှိသူရတော်ခဏကြရအောင်ပေါ့ငွေမြားတရားနိုင်တဲ့ခေအနာရှိရင်ထင်တိုင်းကျလို့ရှိရတဲ့ခေငါတို့လူဖြစ်လာရတာအတူရသားမျိုးရိုးကိုစရော့ဆက်ဖို့လူကျုံဖြစ်လာရတဲ့ بوا ပါအီးဒီလိုနဲ့အမောင့်တို့ကတန်တဲ့စုံငိုင်းစုရကလေးကိုကြီးစိုးစားပြုလာခဲ့တယ်ငညိုတို့တဲ့ရှိကခင်းရိုးပေါ့မှာလက်နေတက်မင်းရောက်တဲ့လူနှယောက်ကိုမြင်ရတယ်လရောင်ကကောင်းကင်မှာ ဟုတ်ကြွကြွားချီလာတယ်လူနှအိုးစလုံးကဒီတိုင်ဖြစ်နေကြတယ်သူတို့ရဲ့နောက်ကျောခုံးမှာလဲဓာာနယ်ဓာတ်ရီတွေကိုကိုယ်စီလွှဲထားကြတယ်အဝဲကနေပြီးတော့ခွဲတကောင်ရဲ့ဟောင်းတံကိုလဲကြားနေရတယ်မိညိုဟဲ့မိညိုငါခေါ်နေတာမကြားဘူးလားဟဲ့မိညိုရှင်းရှင်းနေတဲ့အတန်းတွေတောင်မှတုံလို့မကြောက်ပါနဲ့ညိုလေးရာအကိုကြီးပါမမဆဲပါ တကားကိုတားမြ мян လဲဖွင့်မေပါကွယ်ဖွင့်လေကွာငါတက်လိုက်ရင်အားလုံးတေးကုန်တော့မယ်မိညိုဖွင့်စမ်းသူတို့ချက်တကားကိုဆောက်ကပ်ပြီးတော့ဖွင့်ကြသလိုဓားတွေနဲ့လဲခုတ်ထင်းရှင်းလင်းပြီးတော့တဲရှိယောက်ကိုဝင်လာခဲ့ကြတယ်မိညိုရှင်းတကားကိုမြ мян လာဖွင့်ပေးစမ်းဟုတ်ဟုတ်ကဲ့ပါဒီလိုမှပေါဟာအမလေးဗျာဟင်ဆရာဆရာစိတ်တေးပါပြီ မွေမွေစိုကြီးကိုက်တယ်ကဲကဲကြပါဦးမညို့တကားကိုဖွင့်မိကော့ကိုထုံးမြောက်ပြီးတော့ကြိတ်လိုက်ရခြံတကားဝမှာငရွယ်တထေးသားမစိနဲ့သူတပဲ့လိုလှုံ့လုံပြီးတော့အကျော်ဆွဲပြီးတော့မျက်လုံးပြူပြီးတော့အိုဟိညဉ်ညူးနေကြတာကူမြင်ပြီးတော့လန့်အောင်မိတယ်သူတို့ရဲ့နှီးမကတော့မွေဟုတ်ကြီးနဲ့ကဖပြင်းနှွေးထာမီတော့တချူချူနဲ့ဒေါသားတွေထွက်လို့မိညို့ရဲ့လက်ထဲကမိကော့ရောင်ကိုမြင်မှပဲချက်မြင်ကိုပြတ်ထွက်သွားကြတော့တယ် မညိုကရွာထဲကိုပြေးပြီးတော့ရင်းရလူတွေကိုလိုက်နှိုးပြီးတော့ပြောပြဒီလိုနဲ့အခင်းဖြစ်ရခြဝင်းထဲကိုမတ်တောင်တို့မိခေါင်းတို့ရွာထဲကလူကြီးတွေပါမိတို့တွေနဲ့ရောက်လာပြီးတော့ជីကြပြီးတော့အော်ဟစာတယ်မိညိုချင်းချင်းပါတကြီးနင်ပြောတော့မွေကြိုက်တာဆိုဟုတ်ဟုတ်ပါတယ်ရှင်မွေဟောက်ကြီးနှစ်နှစ်ကောင်ပါလူကြီးလက်ကဝန်းခံជីပါတယ်ဒီမှာကြည့်လေဒါမွေဟောက်လား အလုံးမြင်လဲရတာကမဆဲတို့နီမတတောက်ခမ်းရှိတဲ့ကျိုးပြက်ကြီးနှစ်ချောင်းကျိုးပြက်တွေဟာမွေးကြိုက်တာဆိုကျိုးတွေကမွေးခွေတယ်လို့ဆင်းနေတယ်လို့ပဲချက်ဂျမမတတ်ပါဘူးတကြီးရယ်ဒါကနင်းချောင်းဝင်ထဲမှာဖြစ်နေတာလေသူသူတို့ကမွေးကြိုက်ခံရပြီးတော့အေးဘာပဲဖြစ်ဖြစ်နင့်ပြောကမกินဘူးဒါကြောင့်ငါတို့နဲ့လိုက်ခဲ့ရှင်းတရာလုံးမကပ် ကျွန်မချောစကားပါဝန်တိုင်ချရတယ်လူယုံမတွေတေလို့ပြောနေကြတာတဲ့၊မွေကရိုးရိုးမွေမဟုတ်ဘူးတဲ့ဗျ။ပေါင်မွေတဲ့ဒုံဟဲကုလားပေါတိုက်မွေတဲ့ပြို့။ဟေးတိုက်မွေတိုက်မွေဆိုတာကပညာသေးစင်လိုက်တဲ့တိုက်မွေပေါဗျာ။ဒါကြောင့်မွေမကြံပဲနဲ့စင်လွတ်လိုက်တဲ့ကြိုးပဲကျန်ရတာပေါ့။တိုက်မွေလို့ဘယ်သူကပြောတာတုန်း။မွေဆရာဥပလင်းကပြောတာဗျ။ दुखा चो को 찌ပြီးတော့ပြောတာဘိနောဆီယဥပောက်ခေါ်ကလဲထောက်ခနဲ့ဒါကတိုင်ဝင်နေခြားတာတဲ့ဒါဆိုငါတို့ရွာထဲမှာပညာသေးရှင့်နေပြီးပေါဟုတ်လားဒါကတော့အင်းကြောက်လဲမသိဘူးလဲဒုခာတော့ရောက်ကုန်ကြတော့မှာပဲကွာဘသူဖြစ်မလဲဆိုတာကိုအကဲခတ်ပြီးတော့စဉ်းစားကြတာပေါတည်ရင်ကောဘာလို့မတော့ခုပိအခြေအနေရပါပေါကွာ မိကောင်လေဒီပြောသဆိုသံတွေကိုအကုန်လုံးကိုကြားနေရတယ်။ဒီကိစ္စကသူစိင်လိုက်တာကိုအမေဆန်ကဒီပညာကိုတည်တည်တန်တန်တိုးတိုးတဲတဲစိတ်တင်ပေးလိုက်တာ။တိုက်မွေကြိုးကားနေပြီးတော့မွေဆိုးဖြစ်အထဆင်ကနေပြီးတော့မွေဆိုးဖြစ်ခေါမောင်းကနေပြီးတော့မွေဆိုးဖြစ်လက်ကမ်းမွားကနေပြီးတော့မွေဆိုးဖြစ်အောင်စိရင်လို့ရတဲ့တိုက်မွေအစီရင်ဒီပညာကိုမွေပုံပေးတဲ့အမေဆန်ကမတင်မေးဘူး။ အန်ဒီအမရိုးတဲ့သူကတော့သမီးရင်းလိုချစ်လို့တင်ပေးတာတဲ့ရန်သူကိုပဲစင်တိုင်းအပြင်းမဲတဲ့သူကိုစင်ရင်ပြီးတော့မတိုက်နဲ့တဲ့မစေကလူယောက်မလေးသူများသားမယားကိုကြ ாக்கு ရဲတားပြို့သမီးပြို့ကိုအတမဆော်ကားတယ်နှမချင်းလည်းမဆန္နာဘူးချစ်တော်တင်လို့ဝါရင်လောကကိုလည်းလှဲ့မကြည့်ဘူးဒီလိုစံကောင်မြင်လေးလူစားမျိုးကလူပြည့်မရှိတဲ့လားဖခင်မကြိုက်နဲ့မကြိုက် လူမကြိုက်တဲ့ကောင်ကိုရှင်းပြလိုက်ရတာအေးတယ်မိခောင်ကကုသမှုကြားနိုင်ဘူးလားမရဘူးဟုတ်လားဒါတัวတကုတ်တရေကန်ထိုက်တယ်ဒါဆိုရင်မစရဲပကြီးတကြီးအာနာနဲ့ငွေနဲ့ကိုထန်တဲ့ကျနေတာကိုရင်ခံနေရမယ့်ပေါဝှက်ကြွေစကြရမယ့်ပေါဒါကချစ်ပွားခုကြွေမဟုတ်ဘူးခုပွားကအနိုင်ကျင်းနေတာဥပဒေမဲ့နေတာဒီလိုလူတွေကိုရတဲ့နည်းနဲ့ရှင်းပြရမယ် ກົວຕົວမဟုတ်ຍွာຕົວອະມຍຕົວປັງກາອຍ່ອພູດີອັດຕົວມີຄ່າລົ້ມໄລດາບຸດູມາບໍ່ຕິບາບູມິດຕອງກາດໍມະເສຄູບໍ່ກ້າຍຕິດແດ່ຈັງກົ້ນຕາອາຍາຫຼັບປ ્યો ບີດໍມີຄ້າກູເລບໍ່ເຕັງດາດູມືດໍຈິດເດມິດຕອງສຶນດາມີບີແນຕຸບາແຍມີຍໍດໍເອງໂອຈຸຕາບີດໍຕຣິເປນາຊາດອງກາມີຄ້າເລປາແດລີປີດໍ မိခောက်ຍွားနေပြီးတော့ໂຕເນໂຕມູປ່ຽຍຕົວແດ່ຍွားແດ່ມັນແລ້ວປညာແດ່ຊິနေບີລູပြောໃຫ້ຈາກວ່າມິດຕ້ອງຊິຊ້າມາບໍງ້າໂຕແງ່ຊິມີຂောက်ມັນປညာແດ່ພິ່ນຍໍຫຼາໂຕຕ້ອງແລເພບໍ່ແມ່ວ່າບູແມ່ແລໂຕມາກມາປ ્યો ບູຖ້າກະອັນດຽຍຍ້າຍແດ່ຫຼົ່ວຢາແດ່ໂຕຕາຍຢາແດ່ອິນດຽມະປຽຍຢາບູດາໄປແມ່ພະຍາຍະນາກາປໍລາບາຫຼີຍໍອເມດາກູບໍ່ສາພູໂຕອເມດາສາມິລູຊິ နှွားမြင့်လို့ရှိရင်လက်ညှိုးထိုးရတဲ့မိခောင်လဲကိုပညာထမံကိုတင်းနေပြီးငါတဲဟုတ်တဲ့မိမပါလာလို့လဲထင်ကြီးနေပြန်မီကြာတော့နေရာတကဆွာချင်းလာတယ်မိခောင်ပါလဲဆိုတာကိုတီးစေချင်းလာတယ်ရွာတဲကိုဆေးစရာလူစေဝင်လာရင်အပြည့်မှာဆေးစရာရဲ့ကြောကုန်းကိုလှော်အနှချံနဲ့ရက်ခိုင်လိုက်တယ်ဆေးစရာကဘသူရမှန်းမသိချဘူးဆေးလာကူတဲ့တမားရှရာကိုသွားခဲ့တယ် လူမမာတရင်မေးပေါမဟုတ်ဘူးဆရာတိုက်တဲ့ဆီကိုရေဖြစ်သွားအောင်လုခဲ့တာဆရာကောင်းအအောင်လုခဲ့တာဒါပေမဲ့ပြန့်ပြေပေးခဲ့ပါတယ်ဆေးဆရာကသူတို့ရွာကလူမမာကိုဆစ်လာကုတာလေးဆရာကိုဆစ်ကောင်းအောင်တော့လုံးလုံးမသိဘူးဒါကြောင့်ဆစ်တိုက်လို့ဝင်အောင်တော့ပြန့်ပြေပေးတယ်ဒါပေမဲ့ဆရာကတော့လန့်သွားတယ်ဘာလို့လဲဆိုတော့ ဆရာရင်းွေးချမ်းမကောင်ကိုခိုင်းတော့ပြကံကိုဘာနဲ့ကိုပြန်ချလို့မချတော့ဘူးပကံလုံးကဆစ်ဆရာရဲ့လက်ထဲမှာကတ်နေတယ်ဆရာကလည်းသိတယ်ပညာဆန်းနေပြီဒီပညာကိုသူလည်းမတော့ပြနိုင်ဘူးလေသူကပြောကားခုဆရာမှာမဟုတ်တာဒီတော့လေးမှာပြန်နိုင်ရတာပေါ့ဒီလူနိုင်အိမ်မှာအင်ရှင်မိသားစုဘီရင်စိတ်ဘယ်သူရှိလဲလူမမာတတင်းလက်မီတဲ့မိခောင့်ကိုမြင်နေကျိုင်းရဲ့လက္ခဏာကိုသိတာပေါ့ဒါပညာတေ အစင်းကမတေးဘူးအိန္ဒိယရတဲ့ရုပ်ရည်တန်တယ်အရွံ့နုပြိုတယ်မျက်ဆောင်တို့ကြီးပုံကမချိုးသာဘူးတေးချရတယ်သူ့ကိုနောက်ပြောင်ကြည်စားပြုစားနေတာဒီမိမပညာတယ်မှဒါချောက်ပြုံးပြရရယ်အောက်ကျိုးချက်လုံးနဲ့တနာခတ်ပြီးတော့ကြီးပြရရယ်မိခောင်ကလည်းတိတယ်ဒီဆရာကားလိမ်မာရေးရှားပနမှုရှိတယ်ဒါချောက်ဆရာလက်ထဲမှာကပ်နေတဲ့ပကလုံးထဲကို ရှင်တွင်အနေငယ်ကိုလှမ်းတဲ့ပြလိုက်တော့မှပြန်ချလိုရသွားတယ်မိခောင်ကလည်းပြောရတာပေါ့ဆရာနောက်လဲလာကုပေးပါနော်ကျွန်မတို့ရကဆရာကိုအားကိုးပါတယ်ဆရာရေဟုတ်ကဲ့ပါခမညကျွန်တော်လာခဲ့ရင်လဲကုညီပါအောင်နော်နှမဒီလိုထားတော့တေးချရတာပေါ့လိမ်မရင်စာတော့မလိမ်မရင်သွားတော့တင်းချမ်းကိုလေနောက်တော့လိမ်မပါနဲ့ဆရာတွေမိခောင်တို့ရဲ့ချော့ကို အွန်ရထွက်လုံလုံရသွားကြတယ်။နှုတ်တော်လုံရတာပေါ့။အချောင်လုံးမရဘူး။အချောင်နဲ့ဆရာကတော့ရွာကပြည်ရင်မတော်ပေါ်ကနေပြီးတော့ခြေတက်ကိုခုန်ချပြီးတော့ယူရတဲ့ဘွားကိုရှောက်ရောဖြစ်ပုံကတနေ့မနက်မစေးရဲ့မိနဲ့တမိတယောက်မိခောင်းရဲ့အစ်ချိကိုလာပြီးတော့တောင်းကြတယ်။ဟဲ့မိခောင်းစုံမထွက်ခဲ့စမ်း။ဟဲ့စုံမကိုဝေမချိဆာစုံမ အင်းလည်းကထွက်ခဲ့နင်ပြူစာလုံးငါသာတေဆိုးနဲ့တရတာနင်းကိုဒီနေ့ပြန်လုံးမဲဟဲ့စုံမရဲ့ကြည်လိုက်တော့မစေးရဲ့အမေတော်တော့တဲ့သူတမီအကြဲမခင်စဲအင်းနီနာချင်းွင့်ရရဲကလူတွေရောအင်းချင်းမဝအောင်ပြီးတော့ကြည်ကြတယ်ဒီကောင်မစုံမကိုင်မဟဲ့ဟုတ်ရဲ့လားဒတော်တော့ရတေချာလို့ပြောတာဟဲ့ဒီစုံမချောင်းကိုတီးတဲ့လူငိုင်းဘော်ကိုရောင်းနေလို့ငါပြောရဲတာဟဲ့ ဟာဟုတ်တယ်လေတူတယ်စုံမထွက်ခဲ့ငင်းတို့ဒီနေ့တဉန်ကုန်းမှာအဆိုင်လိုက်မိချိုတက်မယ်ဟဲ့စုံမရဲ့မိခအိမ်ရှိကိုမထွက်ပါဘူးနောက်ဖေကားနေပြီးတော့အတာလက်ထွက်ခဲ့လိုက်တယ်စုံသန်းကြီးတော့တကြီးအင်းကိုရောက်နေတဲ့မိမကတကြီးတူမာရဲမတင်ကအမေဆန်ရဲ့ဘယ်လက်ယုံဇဂနီတော်ချမ်းရဲတပည့်ဖြစ်နေတယ် သူရောတိတ်သွားကြပြီးမိခောင်ရွာထဲကနေပြီးတော့ချက်ချင်းထောင်းသွားလိုက်တယ်။လူကြီးတိုက်တုံရွာထဲကိုတိတ်တိတ်ပြေးဝင်လာတော့"မင်းနေတဲ့အိမ်ကမရှိတော့ဘူး"မိခောင်ရဲ့အိမ်ကိုဖျက်ဆီးပြီးတော့မီးရှို့ထားလိုက်ကြပြီးပြာပုံဖြစ်နေပြီ။မိခောင်ရွာထဲမှာနေလို့မရတော့ဘူး။ဒါနဲ့သူတကြီးကတော့တာမီကိုလည်းရှင်နေမှနားသွားခဲ့တယ်။ဒါချောင်းတင်းတို့ကိုပြန်ကလေးစားရှေးရမယ်။ကိုဘွားကဝတ်ဖြစ်နေမှာတော့ ချိဆိုင်ရမှာကြောက်ရွံ့လို့မဖြစ်တော့ဘူးလေမိခောင်းလည်းရွာထဲ tiny ရှာကိုလာခဲ့ပြီးကလဲမမွေးနိုင်လို့တည်သွားတဲ့အစိမ်းစိရေမြေပုံကမြေကြီးကိုလက်ဆုပ်ယူပြီးတော့တကြီးကြော့နဲ့သူတမီရှာကိုမမောက်ပြောဆိုစင်ပြီးတော့လွှင့်ပြဲထဲလိုက်တယ်နောက်နေ့မှတော့တကြီးကြော့တော်တော့နဲ့သူတမီကိုကျိုးနဲ့တောက်ထားရတယ်ဘာလို့လဲဆိုတော့တာမီးနှုတ်ဦးဝက်စာမပါဘဲနဲ့ကြီးကန်းလေးကို ခုန်ချဖို့တကြောင်းကျန်စီလိုပဲအင်းသားတစ်ဖက်တွင်မြင်လို့ပေါ့လို့မို့ဆိုရင်ရနစ်ပြီးတော့တီးပြီးဘာလို့ခုန်ချတာတုံးစနဲဝဝတစ်ထိုင်နဲ့စပင်ဖားရနဲ့မိမကကံနေကိုခေါ်ပြီးတော့တွန်းချတယ်ဟင်သမီးနေကရောစနဲဝဝနဲ့မိမကကျမစပင်ကိုဆွဲပြီးတော့ရေရေကံနေကိုကန်ချလို့၃ရက်ဆက်တိုက်ရေကံနေကိုခုန်ချသေးတာကြောင့်ကြံစီတာနောက်ဆုံး စရတွေကိုခေါ်ခုလဲစရတွေကလက်ချော့ရတယ်နောက်ဆုံးမှတော့နမေကျော်ွားချောင်းဖုံးတော်ကြီးကိုပင့်ခေါ်ရတော့တယ်ွားချောင်းဖုံးတော်ကြီးကပျော်ခါနဲ့တိုင်မှန်သမ ्या ကိုအကုန်နိုင်တဲ့သူကြီးကိုတကြီးကတော့ ਨੇ သူသည်ကိုတော့တိုင်မှာကျွနဲ့တုတ်ထားရတယ်တကြီးကလည်းသူ့တာတိတ်ခဲရတဲ့နေကစပြီးတော့ဒီနေ့ကြီးကလည်းကိုခုန်ချတဲ့ရင်ကြင်စီထားတဲ့အထိလျှောက်ထားတယ်မိခမပမာလဲမရှိတော့ပါဘူးဖျား မိခ <earth> <music ly> <sa> ောင်းပညာတဲ့မန်ဘလိုလုပ်တိကျလဲဒီမှာမတင်ဆိုတဲ့တကြီးတူမလေးမိခောင်းစိုးပညာတဲ့ဖြစ်ချင်ကိုစွန့်ဆွန်ခင်ပြရတယ်။ဒကာမလေးဖျားဒကာမလေးလေပညာတဲ့ပဲမဟုတ်လား။အိုးဟုတ်ရဲ့လား။ဘုန်းကြီးကမညာနဲ့မတင်ကခေါင်းကိုငုံထားတယ်။ဘုန်းကြီးကမကြည့်ရဘူး။ဒကာမဘာဖြစ်လို့ဘုန်းကြီးကငတောတာတုံး။အဲအဲ့ဒါကတော့ เออพ่อกูก็เอาหลอไอ้ปัญญาတွေကိုမလို့စာနေကြာလာတင်တင်မဖျားဒီมาဆิเสียတူကမိคောင်ကปัญญาတွေဖြစ်จ๋าตูรเลจ่อยาห้วนยาบาจังကိုဝင်ပြီးတော့6တော့မိคောင်ကိုตั้วขอยัวมาไม่เชื่อรบบูဖျားเบกูตั้วတော့ไม่ติดจ๋ามาဖျားย่อดิเซมโกเยษေပြီးတော့ไต่กองตั้วไล่แม่มาม่าဖျား မိခဆုံးမခုဆုံးမပြပါဗျာဒကာမကြီးဖျားဒကာမကြီးသားတည်သွားတဲ့မစီကလူကောင်းလားလူဆိုးလားအဲအဲ့ဒါကတော့အေးစဉ်းစားပါကိုလူပဲကောင်းတယ်သူများမကောင်းမှုဆုမပြောပါနဲ့သူကကုသူသူကမိုးနေသူဖြစ်သွားကြတာဖြစ်ပြီးရင်ပြက်တာပဲပြက်တာကနှိဒာနဲ့ мян နာပဲกว่าတယ်မမိုက်ကြနဲ့စိတ်ကမွေးရင်လူကံကောင်းမယ် เซียวเซียวเนี่ยหมวยเองลูกกันนี่มั้ยแกงาเปลี่ยนจั๋มเหมอป้าผงโหๆสมาร์มี้ข่องก็มินโนเยหยวนนี้ช่อซอกก็ไม่ลายะเล่นอ๋อพ่อนี้ซิเซินไปเหมไม่ปู่เนี่ยมินโนจี้ไม้တွင်ผิดช้าซินเนี่ยอากุโตจี้ยิงกุโตเนตากู่จ่าอาลอว่าเจ้าพ่อนี้ก็อูชากระโดดจ่าเดพ่อนี้ไปแล้วเซียเย่เซิ่งต่ายตาเนี่ย ကြကြီးကြော်တို့အာလုံးနောက်ကျကင်းကုန်ကြတယ်တကမှာနင်ဘသူတော့မိခမဖုရားအော်ဖိုယံလောက်ရွာကမိခောင်းလားမမဖုရားရောက်လာပြီကိုတပေတော့မှားပါတယ်ဖုရားခုမှတိဒလားစစောကားပါလို့မသိတော့အရှင်ဖုရားစမရကိုခံယူပါမယ်ငါ့ကိုကြတော့မှလား နိရောပိညာတဲ့တွေဟာဘုံကြီးဟန်းကိုဘယ်တော့မှမကြောရချဘူးသုံးမတော့မူပါဗျာနေမာလို့ငါရှေ့ကိုရောက်ခဲရတာတော့အရှင်ဖုရားကိုကြောက်လို့ပါတခါမှလေနေငါသုံးမတော့ကိုတကယ်ခတ်ယူမှလားခတ်ယူပါမယ်ဗျာကပ္ပယကြီးဖျားငါ့ကိုကျဉ်လုံးပိတ်ဆံမှန်မပါဗျာတခါမှနေဟာသုံးပိညာတဲ့ပဲ ဒီတော့ပြညာလည်းနေနုံမစလုံးနိုင်ဘူးပညာอยู่ပြီးတော့စี่လည်းမသောทิศလည်းမดีไส้လည်းไม่ไหนไทแกต่ายโกตาพราไปเนาะดิโลเน่มี้ขောင်ရဲ့ขาကก๊กก๊อกตัดตัวเร่เสี่ยรอจีရဲ့เจลุงတစ်ချက်ကกูบอกกูจ่ายไหมา滅လုံးเถอะกะปัญญาสัตว์เร่กะโคกกုံถั่วตัวเร่จ๋นแจกโกเจซอนออยัดยัดไลเดมี้ขောင်พะยานาลาน่าบาดะพะยาเอ နင်တို့ယူထားတဲ့ပညာကနင်တို့ကိုပို့ပြီးတော့ بوا နှားစေလိုက်မယ်နေရွာကိုလုံးဝမလាយရဘူးမြတ်ကူချောင်းဖျားအရက်မှသွားနေမိသူမှမပြုတ်စာရပြုတ်စာခေရင်း بوا လောင်ပြီးကြားလိုက်မယ်သွားတော့နောင်တရတဲ့နေ့အမျက်မှားတဲ့နေ့ဖျားမှန်တရားမှန်တန်ခါမှန်တည်တဲ့နေ့အမျက်မှန်ပြီးတော့အမှန်မြင်တဲ့နေ့ငါ့ကြောင့်ကိုပြင်လာခဲ့ကဲသွားပြီတော့ မိခောင်ဘုန်းကြီးကျောင်းတော်ကနေပြီးတော့တလှန်ချင်းအတင့်မီတော့တိုးစင်းလာခဲ့ရတယ်။သူဂရိတ္တသပြတ်ခဲ့ပြီ။ကိုရသူချွာသားကိုမပြုတ်စားရဘူး။ပညာနဲ့မနှောက်ချပါဘူးလို့ဂရိတ္တသဆိုခဲ့တာ။အခုတော့ဂရိပြတ်ခဲ့ပြီ။ပညာကုံလည်းပြတ်ခဲ့ပြီ။ဆရာတော်ရဲ့ဆီကျဉ်လုံးရိုက်ချက်မှာသူသုံးနှစ်သုံးမိုးတင်ယူတက်ရောက်ခဲ့တဲ့စုံကိုပညာတွေနွှယ်ရီညှို့ချောက်ထားခဲ့လိမ့်ပြီ။မိခောင်လည်းမျက်ရည်စက်လက်နဲ့ ဝှထိုလ်လေးကိုပိုက်ပြီးတော့ရွာပြင်ရှိယောက်ကိုတူရွေရွေနဲ့သွာနေတယ်။ဖရာမန်တရာမန်တန်ဃမန်တိတဲ့နေ့အမြင့်မန်ပြီးတော့အမှန်မြင်တဲ့နေ့ငကြောင်ကိုပြန်လာခဲ့သွားပေတော့မိခရရဲ့နာထဲမှာတော့ဝါချောင်းစရတို့ကြီးရဲ့ဆုံမစကားကိုပက်တင်ထပ်ပြီးတော့ကြောက်ရောက်နေတယ်။တူမနာကျင်စွာနဲ့လှန်ရင်းရွာပြင်ဆီယုတ်ကိုထွက်လိုက်တယ်။မြက်ကိုချောင်ပြရုပ်ကိုနေနေခံလိုက်ရပြီးလူတွေနဲ့ရှုံးလို့မကြတော့ဘူး။ မိခောင်းကြားလာတဲ့မျိုးရည်များကိုလက်ခောက်ထဲတို့လိုက်ပြီးတော့ရွာထဲကိုပြန်ပြီးတော့လှည့်ကြည့်လိုက်တယ်။ရွာလယ်မှာတော့ဘွားចောင်းဆရာတော်ကြီးရဲ့ဘွားចောင်း။သူမဘွားចောင်းဆရာတော်နဲ့ចောင်းကြီးရကိုနှာကျင်တဲ့ဝဒနာများကိုဥပ္ပခပြုတ်ပြီးတော့ခတ်တုံတုံလှမ်းခဲ့လိုက်တယ်။ရင်းနှဲမှလည်းဆန်ချောင်းနဲ့ရအောင်ပေါမွနည်းကိုမြင်နေရတယ်။လှားလိုက်တာပျော်လိုက်တာသူမရဲ့ศีလန်းတွေကိုမြင့်ပြီးတော့၆တင်လိုက်တယ်။အလို ဘွားကြောင့်ကကြီးစိသားမှလားတာတို့ပါရှင်ပြာတာတို့တာတို့ပါတပေတော့မှဥတော်တင်ပါမယ်ဗာဖုံပြာနาศိပိခဲ့ကြတဲ့မြစ်ဆွေမြန်အားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်ကဝေထိတ်ခါ ချမီ heart, းခေါဆွတဲ့သံရဇလန်လေးကတော့ဒီမှာပဲပြဆုံးထားခဲ့ပြီဖြစ်ပါတယ်ဆလတ်တင်ဆက်ပေးမယ်ဆလတ်တင်လေးတွေကိုလည်းမိစင်မြာဆလတ်စောင်းမြော်အပိကျပါအောင်လို့ပြောရင်လည်းနှုတ်ဆက်လိုက်ပါရစေရှင်